မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဒေါက်တာကလန်ဆန်ဆုံကို24နာရီတွင်စစ်ကောင်စီကပြန်လည်ဖမ်းဆီးအသက်အန္တရာယ်အတွက်စိုးရိမ်သဖြင့်လာခေါ်သွားသည်ဟုစစ်ကောင်စီအကြောင်းပြတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာနှစ်တစ်ခုနှစ်တွင်မြေကြီးနားအကျဉ်းထောင်မှပြန်လည်လွတ်မြောက်လာသည့်ကချင်ဘာသာရေးခေါင်းဆောင်တဦးဖြစ်သူတိတ်ခါရောရဆရာဒေါက်တာကလန်ဆန်ဆုံကိုစစ်ကောင်စီတပ်ကယမန်နေ့ညမှနေအိမ်မှပြန်လည်ဖမ်းဆီးခေါ်ဆောင်သွားကြောင်းသိရပါသည်မြေကြီးနားအကျဉ်းထောင်မှယမန်နေ့မွန်လေတနင်္ဂနွေကလွတ်မြောက်ခဲ့တဲ့ဒေါက်တာကလန်ဆန်ဆုံကိုညအချိန်မှာနေအိမ်မှပြန်လည်ဖမ်းဆီးခေါ်ဆောင်သွားခြင်းဖြစ်တယ်လို့မိသားစုဝင်နဲ့နှိစက်သူတို့ကပြောပါရယ်။အိမ်ရောက်ပြီးညမှပြန်လာခေါ်သွားတယ်လို့ပြောတယ်။ PCG လည်းပါပါရယ်။အဲ့ဒီတော့အကျဉ်းချုပ်လို့လည်းပြောလို့မရဘူးပေါ့။ပြန်ခေါ်ယူစစ်ဆေးခြင်းဆိုတာလည်းပြောလို့မရဘူးလေနော်။လုံခြုံရေးအရာအကျဉ်းဦးစီးကနေဆောင်ရွက်ပေးတဲ့နေရာမှာအေးအေးဆေးဆေးနေနေတယ်လို့ပဲဒီလောက်ပဲပြောလို့ရမယ်ဟုဆိုပါရယ်။ဒေါက်တာကလန်ဆန်ဆုံကိုနေအိမ်မှပြန်လည်ဖမ်းဆီးသွားစဉ်သူ၏အသက်အန္တရာယ်လုံခြုံရေးအတွက်ဟုဆိုကပြန်လည်ခေါ်ဆောင်သွားခြင်းဖြစ်ကြောင်းသူကဆက်ပြောပါရယ်သူအသက်အန္တရာယ်လုံခြုံရေးအတွက်ဆိုပြီးလာတာပါလုံခြုံတဲ့နေရာမှာအေးအေးဆေးဆေးဖြစ်တဲ့နေရာမှာရှိပါတယ်နော်ဘာမှစိုးရိမ်စရာမရှိပါဘူးအချင်းဦးစီးကစီစဉ်ပေးတဲ့နေရာမှာပဲအေးအေးဆေးဆေးရှိတယ်ထောင်ကနေတော့လူငင်းချမ်းသာနဲ့လွတ်သွားပြီအဲ့ဒါဆိုတော့ဒါလုံခြုံရေးအရာအချင်းဦးစီးဌာနကစီစဉ်ပေးတဲ့နေရာမှာရှိနေတယ်ဆိုတဲ့သဘောပဲဟု၎င်းကဆိုပါရယ်ကချင်ခေါင်းဆောင်တဦးဖြစ်သူဒေါက်တာကလန်ဆန်ဆုံဖမ်းဆီးစဉ်အမျိုးသမီးဖြစ်သူကိုလည်းဖမ်းဆီးသွားတယ်လို့သတင်းများထွက်ပေါ်တော့လဲသတင်းဌာနအနေနဲ့တရားအတည်ပြုနိုင်ခြင်းမရှိသေးပေဒေါက်တာကလန်ဆန်ဆုံကိုထိုင်းနိုင်ငံဘန်ကောက်မြို့မှာစေကူသားမှုခံယူရန်သွားချိန်2022ခုနှစ်ဒီဇင်ဘာ5ရက်နေ့ကမန္တလေးအပြည်ပြည်ဆိုင်ရာလေဆိပ်မှာစစ်ကောင်စီကဖမ်းဆီးပြီးမတရားအသင်အဥပဒေဆက်ခွန်တင်နဲ့ရာဇသက်ကြီးပုံမှန်905ကကြီးတို့ဖြင့်တရားစွဲဆိုကမြေကြီးနားအချင်းထောင်မှာဖမ်းဆီးထိန်းသိမ်းခဲ့ခြင်းဖြစ်ပါတယ်တိတ်ခါရောရဆရာဒေါက်တာကလန်ဆန်ဆုံဟာကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ရဲ့အတွင်းရေးမှူးအဖြစ်၈နှစ်ဥက္ကဋ္ဌအဖြစ်၄နှစ်တာဝန်ထမ်းဆောင်ခဲ့ပြီးလက်ရှိမှာလည်း KBC ရဲ့အထူးအကြံပေးပုဂ္ဂိုလ်အဖြစ်ခန့်အပ်ခြင်းခံထားရသူဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီကိုလာတဲ့စစ်တပ်ရဲ့ထိုးစစ်ကိုဟန်တားထားနိုင်ကြောင်း KNU ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီတပ်ကကရင်ပြည်နယ်မြောက်ရီမြို့ကိုပြန်လည်ရရှိနိုင်ဖို့စစ်စင်ရေးတရက်ပေါ်ဆောင်ပြီးထိုးစစ်ဆင်လာတဲ့အပေါ်ကရင်ပူပေါင်းရေးတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ပြီးဟန်တားနိုင်ခဲ့ကြောင်းကရင်အမျိုးသားစီယုံ KNU က AB78 ရဲ့ဒီကနေ့မှထုတ်ပြန်ပါတယ်မြောက်ရီမြို့မှာနောက်ဆုံးကြန့်ရှိတဲ့ခလာရ295တပ်စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ပူးပေါင်းတပ်တွေကတိမ့်ပိုင်းလိုက်ပြီးနောက်စစ်ကောင်စီတပ်ကမြောက်ရီမြို့ကိုပြန်လည်ရရှိရေးအောင်စီရနာမည်နဲ့နိုင်ငံတော်အဆင့်စစ်စင်ရေးတရက်ကိုဖော်ဆောင်ခဲ့တာလို့ထုတ်ပြန်ချက်မှာဖော်ပြပါဗျာ KNLA ပူးပေါင်းတပ်တွေကစစ်ကောင်စီတပ်ခြေတက်ရလမ်းတစ်လျှောက်ဖျက်တောက်တိုက်ခိုက်မှုမှာတန်ဆက်ကားရင်းအပါအဝင်စစ်ကား3စီးကိုဖျက်ဆီးနိုင်ခဲ့တယ်လို့စစ်3ကားတချို့ကိုဖြက်စည်းနိုင်ခဲ့တယ်လို့စစ်ကောင်စီတပ်သား100ကျော်ထိခိုက်သေးဆုံးခဲ့တယ်လို့ KNU ကပြောပါရယ်။ဒါကြောင့်စစ်ကောင်စီတပ်စစ်ကြောင်းဟာမြောက်ရီမြို့ကိုမလာနိုင်ပဲဒေါနာတောင်တန်းရဲ့အနောက်ဘက်တောင်ကြီးမှာပဲရပ်တန့်နေတယ်လို့ဆိုပါရယ်။ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ကတော့လမ်းတစ်လျှောက်ကရပ်ရွာတွေထဲကိုလက်နက်ကြီးနဲ့ပစ်ခတ်တာနဲ့ဘုံးကျဲတိုက်ခိုက်တာတွေလုပ်ခဲ့တာကြောင့်အရက်သားထိခိုက်သေးဆုံးမှုနဲ့နေအိမ်ပစ္စည်းဥစ္စာထိခိုက်မှုတွေရှိခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်။ဒီထုတ်ပြန်ချက်နဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာတုံ့ပြန်ပြောဆိုလာတာမတွေ့ရသေးပါဘူး။KNL နဲ့ပူပေါင်းတပ်တွေဟာမြောက်ရီမြို့အနီးတစ်ဝိုက်ကတပ်စခန်းတွေအပါအဝင် KNU တပ်မဟာ6နဲ့မြေတွေကသင်္ကန်းညီနောင်စစ်ဗျူဟာအခြေချစခန်းခမရ355ခမရ356ခမရ359ဖလူစခန်းနဲ့ကြိုက်တုံဗျူဟာကုန်းစခန်းတွေကိုသိမ်းယူထားကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဝါပြည်နယ်ရဲ့ကိုပိုင်အုပ်ချုပ်ခွင့်ပုံစံကတိုင်းရင်းသားများတွင်စံနမူနာဖြစ်သည်ဟုမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ပြောဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်ရှိဝါပြည်နယ်ရဲ့ကိုပိုင်အုပ်ချုပ်ခွင့်ပုံစံကတိုင်းရင်းသားများတွင်စံပြနမူနာဖြစ်သည်ဟုမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ကပြောဆိုလိုက်ပါတယ်။ယနေ့ကြာရောက်သည့်ဝါပြည်နယ်ငင်းကျက်စွာထူထောင်ရေး35နှစ်မြောက်အထိမ်းမဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့က UWSA ထံသို့ပေးပို့တဲ့သံဝန်လာမှာအထက်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်။ဝါပြည်နယ်ကိုငင်းကျက်စွာထူထောင်လာသည့်မှာ35နှစ်မြောက်ဖြစ်လာ၍နှွေးထွေးစွာကြိုဆိုဂုဏ်ပြုကြောင်းဝါပြည်နယ်အတွက်35နှစ်တာခန္ဓာပြီးခက်ခဲကြမ်းတမ်းတဲ့ခရီးဖြစ်ကြောင်းဘဟုကော်မတီရဲ့ဥဆောင်မှုအောက်မှာခေါင်းဆောင်များရဲ့ထူးကဲသောဉာဏ်ပညာနဲ့ရည်စွမ်းတက်သည့်ဖြင့်ထူးကဲသောအောင်မြင်မှုများကိုဖန်တီးခဲ့ကြောင်းမြန်မာနိုင်ငံရှိတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအများအပြားမှာ
ว่าปีนี้ยังคงเป็นอุชกุยปงเซฮะสัญญาณมูลนาทุกพิจารณาต้องสั่งงานในด้านว่าปีนี้ฮะยิ่งจะต้องพิมพ์ยูโจเตย์จะเป็นอะไรไปนี่ที่ที่เรื่องสิ่งนี้มาป่าวิ่งกันไปจากนี้ตัวเราก็มีทิ้งทิ้งทางกันจากทุกๆมหาวิทยาลัยจากว่าปีนี้ยิ่งจะตายพิมพ์ยูโจเตย์จะพูดถึงคนเรียนยาชีกันจากว่าได้ยินดังคำสั่งยังอุตส่าห์มุ่งเอามาว่าปีจำรอนี้ยังดารุฮะที่จะลงนี้สิ่งเหล่านี้จะเป็นสิ่งที่พิมพ์ยูโจเตย์จะเป็นอัตโนมัติจากต้องว่
ဒီနေ့ကျွန်တော်တို့ရဲ့ဆက်တက်ရထိုးစစ်ကိုဟန်တာထားကြောင်မြောက်ပိုင်းညီနောင်မဟာမိတ်တုံးဘွဲကတုံးလွန်မှာဖော်ပြထားကြောင်သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရေမြို့နယ်ခလာရ 169ကိုအစီအမြဲထောက်ခံပါကြောင်မြောက်ပိုင်းညီနောင်မဟာမိတ်တုံးဘွဲကတုံးလွန်မှာဖော်ပြထားကြောင်သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရေမြို့နယ်ခလာရ 土壤门内塞纳伊，毛皮内内丁丁纳伊，内脏棉布是马路上给石干股土壤片崩地上阿龙检查个呀，布头内得打阿乌个地上被东西做弹药压死个，野牛使用度进步扩大，他将地阿瓦嘞。阿苏瓦大概木布，比度高贵，他们罗多纳石将危险突破，多纳突破将毛皮做烂一堆 MSIF。 မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားတမတော်APSD ရဲ့တည်ရင်တည်ရေးပြောက်ကြားတပ်ဖွဲ့ဒေါနာတပ်ဖွဲ့သုံးဝိုင်းကြီးရဲ့ကမ်ဘောဒေတာပြည်သူကာကွယ်တပ်ဖွဲ့ဒေါနာတပ်ခွဲလေးကပတီရဲ့တဝဲဒေတာပြည်သူကာကွယ်တပ်ဖွဲ့ဒေါနာတပ်ခွဲကနေ ထို့သို့တိုက်ခိုက်မှုတွင်အကျန်းဖက်စစ်ကောင်စီတပ်ကKAWF-35လေယာဉ်စီးMIWF-35တစ်စီးဝိုင်းတွဲတစ်စီးစုစုပေါင်း၄ရင်၄စီးအသုံးပြုပြီးဘုံကျဲတိုက်ခိုက်ခဲ့ရာကိုမိုင်ကျေးရွာအနီးရှိဘုံကြီးကျောင်းနှင့်နေအိမ်နှလုံးထိခိုက်ပျက်စီးခဲ့ကြောင်းသိရပါသည်။မလ 13ရက်နေ့မှာအမတ်ရှိပြည်တော်စုလမ်းမကြီးအားတောင်းလိုင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့များမှစုမိုးထိန်ချုပ်ထားပြီးမလ 30ရက်နေ့မှာအမတ်ရှိပြည်တော်စုလမ်းမကြီးအား စလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကာမိုင်းမြို့လွယ်ဆိုင်ရွာအနီးရှိစစ်စခန်းမှစစ်သားများစခန်းစွန့်ခွာထွက်ပြေးသွားပြီးကာမိုင်းဗျူဟာကုန်းမှတွားရောက်ပူပေါင်းပြည်သူများလည်းမြို့ကိုစွန့်ခွာထွက်ပြေးနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဖားကန်မြို့နယ်ကာမိုင်းမြို့လွယ်ဆိုင်ရွာအနီးရှိအကျန်းဖက်စစ်တပ်ရဲ့လွယ်ဆိုင်တာဝါတိုင်းစခန်းမှအင်အား20ခန့်ရှိအကျန်းဖက်စစ
ကမ္ဘာမျိုးရှိပြည်သူများဟာလည်းတိုက်ပွဲများဖြစ်ပွားမိကိုစုံရင်၍စခန်းစွန့်ခွာထွက်ပြေးကာကမ္ဘာမျိုးကိုပြူဟာကုန်းရှိအကျန်းဖက်စစ်သားများနှင့်တွားရောက်ပူးပေါင်းခြင်းဖြစ်ကြောင်းကမ္ဘာမျိုးပြူဟာကုန်းရှိအကျန်းဖက်စစ်သားများလည်းမြို့သိမ်းတိုက်ပွဲအတွက်ခန့်စစ်ပြင်ဆင်နေကြောင်းသိရပါသည်။ကမ္ဘာမျိုးရှိပြည်သူများဟာလည်းတိုက်ပွဲများဖြစ်ပွားလာနိုင်သောကြောင့်မျိုးကိုစွန့်ခွာထွက်ပြေး